သိမ်းမောင်းမြောက်စွာချစ် Mitsubishi Electric Roon Air Conditioner Promotion System ကို2019 December 20 ရက်နေ့နေပြီးတော့ 2018 March 31 ရက်နေ့ထိပြုလုပ်သွားမှာဖြစ်ပါတယ်။ထိုင်းလိပွဲစဉ်5ရက်အကောင်းဆုံးကစားသမား17ယောက်ကိုဟောင်ကောင်ခြေဆိုင် Fox Sport ကရွေးချယ်ခဲ့ရမှာမြန်မာတိုက်စစ်မှုအောင်သူပါဝင်ခဲ့ပါတယ်။ Police Terro အသင်းတိုက်စစ်မှုအောင်သူအနေနဲ့ China ဟွန်ဘဲအသင်းရဲ့ဝေးခွင့်ပွဲစဉ်မှာတကူသွင်းယူနိုင်ခဲ့တယ်လို့ခြေစွမ်းပြနိုင်ခဲ့တာကြောင့်အခုလိုရွေးချယ်ခံရတာပါ။အောင်သူအနေနဲ့ထိုင်းလိ၅ပွဲကစားပြီးချိန်မှာနှစ်ဂိုးသွင်းယူထားနိုင်ပြီးလန်ဒန်မြို့အခြေစိုက်နမကြီးအားကစား website go.com ကလည်းထိုင်းလိပွဲစဉ်၁ရက်အကောင်းဆုံးလူငယ်ကစားသမားဖြစ်သူ့ကိုရွေးချယ်ခဲ့မှုပါတယ်။အသင်း၁၈သင်းရှိတဲ့ထိုင်းလိ1မှာ Police Terro အသင်းဟာလက်ရှိမှာအဆင့်၁၄နေရာမှာရပ်တည်နေပြီးနိုင်ပွဲတစ်ပွဲ၊တရေပွဲတစ်ပွဲနဲ့ရှုံးပွဲ၃ပွဲအထိတွေ့ကြုံထားပါတယ်။Fox Sport ရဲ့အကောင်းဆုံးကစားသမား17ယောက်စီးရင်မှာ Police Terro က2ဦးရွေးချယ်ခံခဲ့ရပါတယ်။